မင်္ဂလာပါရှင်ဆယ်လီစပတေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မိတ်ဆက်ပေးမယ့်မွေးနေ့ရှင်ကတော့မီလာ9ရက်1986ခုနှစ်မှာမွေးဖွားတဲ့အင်္ဂလိပ်အစိုးရနဲ့တရေးစရာအဒဲဘယ်ဖြစ်ပါတယ်တထောင်6ခုနှစ်တည်းဘရစ်ကူမှာအနုပညာဖွဲ့ရောက်ပြီးနောက်အဒဲဟာအစ္စရယ်ရီကော်ဒင်းနဲ့စာချုပ်ချုပ်ဆိုခဲ့ပါတယ် The Poetry Urban Pito 1986 Chasen Payments ne Make You Feel My Love Avenue ha Ukraine A5 Platinum ne US Twin Platinum တို့ကို ရရှိ ခဲ့ ပါတယ် အဲတဲ ဟာ Rising Star အတွက် Brief Award ne ကောင်းဆုံးနုပညာရှင် အသစ် အတွက် Grammy ဆုတို့ ကို လည်း ခုန်ပြု ခြင်း ခံ ရ ပါတယ် သူ ရဲ့ ဒုတိယ မြောက် Studio Album 21 ကို 2012 ခုနှစ် တွင် ထုတ် ဝေ ခဲ့ ပြီး Billboard Hot 100 ရဲ့ သမိုင်း တွင် Rolling in the Deep Summer Love You ne Start Fire to the Rain on Edu, Titan and Ubina Shin, Pietti Gavare. Down Sana Kunitra at her, James Bond Sagadra. The Chandabo Pito, Sky for Gule, Trashi Gabi, Academy Sune. A council moon at the center, Shugabalo Sudo Gule, Yashi Gavare. To her, easy on Medicin Parshi De, to yet Stroke Time Yak Studio Ever, Thirty Go Pianchi Gabi. To Mago, 2013, Queen's Birthday Honoring. Kitan Winsa Mudra, and BAP can carry Lut the Yavare. Adele ကို ချစ်တဲ့ပရိသတ်တွေနဲ့အတူ ဒီကနေ့မှာကြောက်တဲ့မွေးနေ့ရှင်ပေါင်းစပ်မှာပါစေကြောင်း ရှန်ကုန်မီဒီယာကနေစုမုံကောင်းတောင်းပေးလိုက်ပါရရှင်